င်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။နှုတ်ကပတ်တော်ဆင်ခြင်နှာထောင်ရင်ခွန်အာယူပို့ရန်အတွက်ခွန်အာယူစရာတမကျန်းစာမှာခန္ဓာလေးကိုအပတ်စဉ်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နှုတ်ကပတ်တော်အတွက်ခနာလောက်ဆုတောင်းကြပါစို့။တန်ရှင်မြတ်မြတ်ဆုံးလင်းတော်မူ၍သာမီးတယောက်စီရောချစ်တော်မူသောဘာကိုရောကိုယေရှုတင်ပါတယ်။နှုတ်ကပတ်တော်ကိုနားထောင်ခံယူတဲ့အခါမှာသာသမီတို့စိတ်နှလုံးသားထဲမှာနှလုံးသားမြေကိုပြင်ဆင်ပေးတော်မူပါ။နှုတ်ပတ်တော်မျိုးစေ့ကြတဲ့အခါမှာအပင်ပေါက်အသီးသီးပွားများသောအသက်တာများဖြစ်စေပါမည်ကြောင့်။သခင်ယေရှုခရစ်တော်ဖျား၏နာမတော်ကိုအမိပြု၍ဆုတောင်းပါ၏။အာမင်။တုတ်တန်ချက်အခန်းကြီး2အခန်းငယ်1-22ငါသာသင်သည်ပညာစကားကိုနားထောင်၍စေတနာစိတ်နှင့်ဉာဏ်ကိုရှာဖွေသည့်တိုင်အောင်ငါစကားကိုနားခံ၍ငါပညာတို့ကိုကိုယ်အထဲ၌သွင်းမိလျင်၎င်းသိပ္ပံအတက်ကိုခေါ်၍ဉာဏ်နောက်သို့အတန်ကိုလွှင့်လျင်၎င်းငွေကိုရှာတတ်တကဲ့သို့ပညာကိုရှာ၍ဝတ်ထားသောဗန္နာကိုစူးစမ်းတတ်တကဲ့သို့ဉာဏ်ကိုစူးစမ်းလျင်၎င်းသာရဖျားကိုကြောက်သောသဘော၌ကျင်လည်၍ဖျားသခင်ကိုသိသောဉာဏ်နှင့်ပြည့်စုံလိမ့်မည်။အကြောင်းမူကားသာရဖျားသည်ပညာကိုပေးတော်မူတတ်၏။နားလည်နိုင်သောဉာဏ်သည်နှုတ်ကပတ်တော်အဖြစ်သာဖြစ်တတ်၏။ဖြောက်မတ်သောသူတို့အဖို့ပညာရတနာကိုတူထားတော်မူ၏။တရားသဖြင့်ကျင့်သောသူတို့ကိုကွယ်ကားတော်မူ၏။မိမိတန်ရှင်းသူတို့သည်တရားလမ်းကိုစောင့်ရှောက်မိအကြောင်းသူတို့၏လမ်းခရီးကိုလုံကြုံစေတော်မူ၏။ကျေးဇူးတော်ကြောင့်သင်သည်ဖြောက်မတ်စွာကျင့်ခြင်းတရားသဖြင့်စီရင်ခြင်းလစ်လျူစွာဆုံးဖြတ်ခြင်းမှစ၍ကောင်းသောလမ်းရှိသမျှတို့ကိုသိနာလေလိမ့်မည်။ပညာသည်သင်၏နှလုံးထဲသို့ဝင်၍သင်သည်သိကြားခြင်း၌မွေ့လျော်သောအခါသမာဓိသည်တင့်ကိုထိမ့်သိမ့်၍ဉာဏ်သည်လဲစောင့်ရှောက်သဖြင့်သို့သောလမ်းမှကဲတင်လိမ့်မည်။ကောက်သောစကားကိုပြောတတ်သောသူဖြောက်မတ်သောလမ်းကိုစွန့်၍မိုက်မဲသောလမ်းသို့လိုက်သောသူဒူးစရိုက်၌မွေ့လျော်၍အတ္တမလူ၏ကောက်လိန်ချင်းကိုအာရနှစ်သက်သောသူဖြောင့်သောလမ်းသို့မလိုက်ကောက်သောလမ်းသို့သာလိုက်သောသူတို့၏လမ်းမှ၎င်းအမျိုးပြတ်သောမိန်းမနှုတ်နှင့်ချော့မော့တတ်သောပြည်တစာမိန်းမအသက်ငယ်စဉ်ပဲ့ပြင်သောကျေးဇူးရှင်ကိုစွန့်၍မိမိဖျားသခင်၏ဗရိညင်တရားကိုမေ့လျော်သောမိန်းမလက်မှ၎င်းတင့်ကိုကဲ့တင်လိမ့်မည်ထိုမိန်းမ၏အိမ်သည်တည်ခြင်းနှင့်၎င်းသူလိုက်သောလမ်းတို့သည်တင်ချိုင်းသားနေရာနှင့်၎င်းဆက်ဆိုင်သဖြင့်သူ၏အိမ်သို့ဝင်သောသူတစ်စုံတယောက်မျှမပြန်ရအသက်လမ်းကိုမမီရတင်သည်သူတော်ကောင်းတို့၏လမ်းသို့လျှောက်၍ဖြောက်မတ်သောသူတို့၏လမ်းခရီးထဲကမထွက်ဘဲအစဉ်တစိုက်လိုက်ရမည်အကြောင်းတည်းဖြောက်မတ်သောသူတို့သည်ပြည်တော်၌နေ၍စုံလင်သောသူတို့သည်နေရာကျကြလိမ့်မည်အတ္တမလူတို့မူကားပြည်တော်မှပယ်ရှင်းခြင်းလွန်ကျူးသောသူတို့သည်နှုတ်ပယ်ခြင်းကိုခံရကြလိမ့်မည်နောက်ကပတ်တော်ကိုကြားနာခံယူပြီးဝิญဉ်ခွားများရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဝါရဖုံမှထုတ်ဝေသောခွားပြီးဆောင်ငယ်လေးများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်။မှာယူလိုပါက39 85 295 112တို့ဆက်သွယ်မှာယူနိုင်ပါတယ်။ရစီတိုင်းပေါ်ဖျားသခင်ကောင်းချီးပါ